မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓရာဖြစ်မျှဝေပေးခြင်းတာကတော့ engine slow မငြိမ်ခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓရာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ် engine slow မငြိမ်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲကမှအများဆုံးဖြစ်နိုင်တဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓရာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်စလိုအနေထားမှာ engine ရဲ့ RPM ကအတက်ကျဖြစ်နေတာဒါမှမဟုတ်ရင်မီးပွိုင်းမိနေတဲ့အချိန်မှာဂီယာကိုဒီမှာထားပြီးတော့ brake မေးထားတဲ့အချိန်မှာ engine RPM ကတက်လိုက်ကျလိုက်ဖြစ်နေတာဒါမှမဟုတ်ရင် engine ကတုံနေတာဒီလိုပုံစံမျိုးပြစ်ချက်တွေကိုမိတ်ဆွေတို့အနေနဲ့တော်တော်များများကြုံမှုကြမှာပဲဖြစ်ပါတယ်ဒီခါလေးကျရင် engine slow မငြိမ်ပြီးတော့ engine လုံးဝရပ်တန့်သွားတဲ့အနေအထားဒီ engine ထိုးရက်သွားတဲ့အခြေအနေထိကြုံမှုကြမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး engine slow မငြိမ်ရတဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့အများဆုံးဖြစ်နိုင်တဲ့ပြစ်ချက်တွေကိုမိတ်ဆွေတို့ကိုဘုဒ္ဓရာဖြစ်မျှဝေပေးကြတာပဲဖြစ်ပါတယ်ဒါကတော့ engine slow မငြိမ်ခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့ကြုံတွေ့နိုင်တဲ့အများဆုံးပြစ်ချက်တွေပဲဖြစ်ပါတယ်နံပါတ်1 ISC IAC လို့ခေါ်တဲ့ဘာရဲ့ပြစ်ချက်နံပါတ်2 spark plug နဲ့ ignition coil ရဲ့ပြစ်ချက်နံပါတ်3 PCB ဘာရဲ့ပြစ်ချက်နံပါတ်4 injector ရဲ့ပြစ်ချက်နံပါတ်5 လေစစ်နဲ့လေလိုင်းတွေရဲ့ပြစ်ချက်နံပါတ်6 EGR ဘာရဲ့ပြစ်ချက်နံပါတ်9 sensor တွေရဲ့ပြစ်ချက်နံပါတ်10စက်ပိုင်းဆိုင်ရာပြစ်ချက်တို့ပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1 ISC Ideal Speed Controller ရဲ့ပြစ်ချက်ပဲဖြစ်ပါတယ် ISC ဘာကို IAC ဘာလို့လည်းခေါ်တာပဲဖြစ်ပါတယ် Ideal Air Controller လို့လည်းခေါ်ပါတယ် Ideal Speed Controller လို့လည်းခေါ်ပါတယ် ISC ဘာကိုတော့လေတကားနားမှာတက်ဆင်ထားတာပဲဖြစ်ပါတယ် ISC ဘာကတော့ slow အနေထားမှာ ideal အနေထားမှာ engine ထဲကိုဝင်တဲ့လေပမာဏကိုထိန်းချုပ်ပေးနေတဲ့ဘာပဲဖြစ်ပါတယ်သူ့ကို ECU ကနေပြီးတော့ဓာတ်ရိုက်ထိန်းချုပ်တာပဲဖြစ်ပါတယ်ထိန်းချုပ်ပြီးတော့လေအနည်းများကိုထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်ဥပမာအနေနဲ့ engine ရဲ့အပူချိန်နည်းနေတဲ့အချိန်မှာ ISC ဘာကိုပိုပွင့်ပြီးတော့လေများဝင်စီတာပဲဖြစ်ပါတယ်အဲ့ဒီအခါမှာ engine ရဲ့ RPM ကလည်းမြင့်နေမှာပဲဖြစ်ပါတယ်တကယ်လို့ engine ရဲ့အပူချိန်ကပုံမှန်အပူချိန်ကိုရောက်နေတဲ့အခါမှာလေကိုပုံမှန်အတိုင်းဝင်ပြီးတယ်အဲ့ဒီအခါမှာ engine ရဲ့ RPM ကလည်း650ပုံဝင်ကျန်လောက်ထိရှိနေမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး engine ရဲ့ level မှု engine ရဲ့ RPM ကိုထိန်းချုပ်ပေးနေတာကတော့ ISCV ဘာရဲ့လေအဝင်အနည်းများကနေပြီးတော့ထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်aircon ဖွင့်လိုက်တဲ့အချိန်မှာ ISCV ဘာကိုပို့ပြီးတော့ဖွင့်ပေးပြီးတော့ engine ရဲ့ RPM ကို950ကနေပြီးတော့850ကြားလောက်ထိဆွဲတင်ပေးထားတာပဲဖြစ်ပါတယ်ဒါကလည်း ISCV ဘာကနေပြီးတော့ထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်ဒါကြောင့်မို့ engine slow မငြိမ်တဲ့အချိန်မှာ ISCV ဘာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်တကယ်လို့ ISCV ဘာမှာကြီးတွေပိတ်နေတာ ISCV ဘာဂျမ်ဖြစ်တဲ့အခါမှာလည်း engine slow မငြိမ်တဲ့ပြဿနာကိုအဓိကဖြစ်စေနိုင်တာပဲဖြစ်ပါတယ်တချို့ကားတွေမှာကတော့ IAC ဘာလို့ခေါ်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး ISCV ဘာ IAC ဘာကတော့ပုံမှန်အနေထားဆိုလို့ရှိရင်တော့ဘာကိုလျှက်စစ်မပေးတဲ့အချိန်မှာဒီစပရင်ရဲ့တွန်းကန်အားကြောင့်ဒီနေရာမှာရှိနေတဲ့ဘာလေးကလေလိုင်းချောင်းကိုပိတ်ထားတာပဲဖြစ်ပါတယ်တကယ်လို့ slow အနေထား ideal အနေထားမှာဆိုရင်ဒီဘာလေးကို ECU ကနေပြီးတော့လျှက်စစ်ပေးလိုက်တဲ့အခါမှာဒီရဲ့အတွင်းထဲမှာတန်လိုက်စကွင်းဖြစ်ပြီးတော့ဘာရဲ့ plancher လေးကိုဆွဲလိုက်တဲ့အခါမှာစပရင်ရဲ့ကန်အားကိုဆန့်ကျင်ပြီးတော့ဒီဘားလေးကအတွင်းထဲကိုဝင်သွားမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာလေလန်းချောင်းကိုဖွင့်ပေးတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ IAC ISC ဘားတွေကလေလန်းချောင်းတွေကို ideal အနေထားမှာထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ engine slow မငြိမ်တဲ့အချိန် engine RPM တက်လိုက်ကျလိုက်ဖြစ်နေတဲ့အခါမှာ ISCV IAC ဘားကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်နံပါတ်2အချက်ကတော့ spark plug နဲ့ ignition coil ရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဓာတ်ဆီ engine တွေမှာဆိုရင်တော့ engine ရဲ့မီးလောင်ကန်တွေကိုမီးကူးပေးဖို့အတွက်က spark plug နဲ့ ignition coil ကိုလိုအပ်တာပဲဖြစ်ပါတယ် spark plug တွေမကောင်းတဲ့အခါမှာ spark plug တွေမှာကာဗွန်ကြိုးတွေတက်နေတာဒါမှမဟုတ်ရင် spark plug ရဲ့ငုတ်တွေတူနေတာ spark plug ရဲ့ gap တွေကအရန်ကိုကွာနေတာဒီလိုအနေထားကြောင့်လည်း engine တုံတဲ့ပြဿနာတွေ slow မငြိမ်တဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင် spark plug ကိုအချိန်ကာလကြာကြီးအသုံးပြုပြီးတော့မလဲတဲ့အခါမှာလည်း spark plug ရဲ့အရည်အသွေး spark plug ရဲ့စွမ်းဆောင်ရည်ကကျပြီးတော့လည်းမီးကောင်းမကူးတဲ့အခါမှာ engine တုံခါခြင်းပြစ်ချက်ကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါအပြင် spark plug မှာ engine wire ကြိုးတွေကတ်နေတာဒါအပြင် spark plug နဲ့ ignition coil ရဲ့ကြားထဲမှာ engine wire တွေရောက်နေတာ plus ပြတ်နေတာကြောင့် engine wire တွေရောက်နေတဲ့အခါမှာလည်းမီးကောင်းမကူးတဲ့အတွက်ကို spark plug ရဲ့ပြစ်ချက်ကြောင့် engine တုံတဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်ကတော့ ignition coil ရဲ့ပြစ်ချက်ပဲဖြစ်ပါတယ် ignition coil ဆိုတာကတော့
spark plug ကိုမီးကူးပေးဖို့အတွက်မီးထုတ်ပေးတဲ့ coil ပဲဖြစ်ပါတယ်။အရင်တော့ကားတွေမှာဆိုရင်တော့ distributor တိုက်ကိုအသုံးပြုကြတာပဲဖြစ်ပါတယ်။နောက်ပိုင်းမှာဆိုရင်တော့ ignition coil က plug တစ်လုံး coil တစ်လုံးနဲ့အသုံးပြုလာကြတာပဲဖြစ်ပါတယ်။ ignition coil ရဲ့မီးကူးအားကျနေတာဒါမှမဟုတ်ရင် ignition coil ပေါက်နေတာဒါမှမဟုတ်ရင် ignition coil ရဲ့ wiring ပြစ်ချက်ရှိနေတဲ့အခါမှာ spark plug ကိုမီးကောင်းမပေးတဲ့အတွက် engine တုံခါချင်းပြစ်ချက်အပြင်ကို engine power ဆုံးရှုံးတဲ့ပြဿနာကားတွန်းဆုတ်ဖြစ်တဲ့ပြဿနာအထိကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine စလုံးမငြိမ်တဲ့ပြစ်ချက်ကြုံတွေ့တဲ့အခါမှာ ignition coil ကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့ PCB bar လို့ခေါ်တဲ့ positive cranking ventilation bar ကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ PCB bar ကတော့ engine ရဲ့ cranky ထဲမှာရှိနေတဲ့ blowpipe gas လို့ခေါ်တဲ့ AC gas တွေကို inlet manifold ထဲကိုပြန်ထည့်ပေးတဲ့ bar ပဲဖြစ်ပါတယ်။ PCB bar ကလည်းအမြဲတမ်းပွင့်နေတာတော့မဟုတ်ပါဘူး။သတ်မှတ်ထားတဲ့ဖိအားသတ်မှတ်ထားတဲ့ RPM ကြမှသာပွင့်မိတာပဲဖြစ်ပါတယ်။ PCB bar ကဒုဥပေါက်ပွင့်နေတဲ့အခါမှာ engine ထဲမှာရှိနေတဲ့ blowpipe gas တွေကတောက်လျှောက် inlet manifold ထဲကိုဝင်တဲ့အခါမှာလည်းကြာလာရင် engine wire တွေပါလာနိုင်ပါတယ်။ဒီလိုပုံစံမျိုးဖြစ်တဲ့အခါမှာစီလေချိုးမညီမျှမှုကြောင့် engine တုံတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါအပြင် PCB bar မှာတက်ဆင်ထားတဲ့လေပိုက်တွေကွဲနေတာလေပိုက်တွေပြုတ်နေတဲ့ပြစ်ချက်ကြောင့်လည်း engine တုံခါချင်းပြစ်ချက်ကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine ကစလိုးနေထားမှာတုံခါနေတယ်ဆိုလို့ရှိရင်တော့ PCB bar ကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ဒါအပြင်နောက်ထပ် PCB bar ရဲ့ပြစ်ချက်တစ်ခုကတော့ engine wire ပျောက်တဲ့ပြစ်ချက်ပဲဖြစ်ပါတယ်။ PCB bar ကဒုယိုပေါက်လုံးဝပွင့်နေတယ်အမြဲတမ်းပဲပွင့်နေတယ်ဆိုရင် engine ထဲကနေပြီးတော့ engine wire တွေက inlet manifold ကတဆင့် engine ရဲ့မီးလောင်ကန်တွေကိုဝင်ပြီးတော့ engine wire တွေကလောင်ကျွမ်းပေါက်ကွဲတယ်။အဲဒီအခါမှာ engine wire ပျောက်တဲ့ပြဿနာကလည်း PCB bar ကြောင့်ဖြစ်စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ engine wire ပျောက်တဲ့ပြစ်ချက်ဖြစ်တဲ့အခါမှာ PCB bar ကိုလည်းစစ်ဆေးပေးသင့်သလို engine စလုံးမငြိမ်တဲ့အခါမှာလည်း PCB bar ကိုစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။နောက်ထပ်ပြစ်ချက်တစ်ခုကတော့ injector ရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ဓာတ်ဆီ engine တွေမှာဓာတ်ဆီကိုဖြန်းပေးဖို့အတွက်က injector တွေလိုအပ်တာပဲဖြစ်ပါတယ်။ injector တွေမှာပြစ်ချက်ရှိနေတဲ့အခါမှာလည်းစီကောင်းမဖြန်းတဲ့အတွက် engine စလုံးမငြိမ်တဲ့ပြစ်ချက်ကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine စလုံးမငြိမ်တဲ့အခါမှာ injector တွေကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ injector တွေကိုအရင်ဆုံးဆေးမယ်ဆေးပြီးတော့ injector စစ်ဆေးတဲ့ဆက်နဲ့ injector တွေရဲ့စီကြကိုစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။တကယ်လို့စီကြမမှန်တာတွေစီကြများနေတာတွေစီလုံးဝမကြတာတွေဒီလိုပြစ်ချက်တွေကြောင့်လည်းစလုံးမငြိမ်တဲ့ပြဿနာအဆွဲယုံကြတဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့လေစစ်နဲ့လေလိုင်းတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ engine လေစစ်ဆိုတာကတော့ engine ထဲကိုဝင်လာတဲ့လေထဲမှာပါဝင်နေတဲ့အမှုန်တွေကိုစစ်ပြီးတော့ engine ထဲကိုတန့်စင်တဲ့လေကိုထည့်ပေးတာပဲဖြစ်ပါတယ်။တကယ်လို့လေစစ်တွေကိုမလဲပန်းနဲ့ဒီတိုင်းအသုံးပြုမိတာဒါမှမဟုတ်ရင်ဖုံတွေအမှုန်တွေရှိနေတဲ့လမ်းတွေမှာတောက်လျှောက်အသုံးပြုတဲ့အခါမှာလေစစ်တွေမှာဖုံတွေမှုန်တွေကပ်ပြီးတော့လေစစ်တွေပိတ်တဲ့အခါမှာ engine ထဲကိုလေကောင်းမဝင်ဘူး။အဲဒီအခါမှာစီလေချိုးမညီမျှတဲ့ပြဿနာကိုကြုံတွေ့ရပြီးတော့ engine စလုံးမငြိမ်တဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်သလို engine power ဆုံးရှုံးတဲ့ပြဿနာတွေကားကတွန်းဆုတ်ဖြစ်တဲ့ပြဿနာတွေလီဗာနေတဲ့အခါမှာလည်းကားကပါမလာတဲ့ပြဿနာတွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့လေစစ်တွေကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ဒါအပြင်လေစစ်ကနေပြီးတော့စစ်လိုက်တဲ့လေတွေကို engine ထဲကိုထည့်ပြီးတဲ့လေပိုက်တွေကလည်းလေပိုက်ကလေးတွေပြုတ်နေတာဒါမှမဟုတ်ရင်လေပိုက်တွေကွဲနေတာကြောင့်လည်း engine ထဲကိုသတ်မှတ်ထားတဲ့လေပမာဏထက်ပိုပြီးတော့ဝင်တဲ့အခါမှာစလုံးမငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒီပြစ်ချက်ကလည်းစီလေချိုးမညီမျှတဲ့ပြစ်ချက်ကြောင့်ကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့လေစစ်တွေနဲ့လေပိုက်တွေကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။နံပါတ်6အချက်ကတော့ EGR bar ရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ EGR bar ဆိုတာကတော့ exhaust gas recirculation ဆိုတဲ့ bar ပဲဖြစ်ပါတယ်။ကား engine ရဲ့ exhaust ကထွက်လာတဲ့ exhaust gas တစိမ့်စေတာကို inlet manifold ထဲကိုပြန်ထည့်ပေးတာပဲဖြစ်ပါတယ်။ပြန်ထည့်ပြီးတော့ NOx ပမာဏကိုရှော့ချပေးတာပဲဖြစ်ပါတယ်။ဒါအပြင် engine ရဲ့မီးလောင်ကန်ရဲ့အပူချိန်ကိုလည်းရှော့ချခြင်းအပြင် NOx ထွက်တဲ့ပမာဏကိုရှော့ချပေးတာပဲဖြစ်ပါတယ်။ EGR bar တွေကတော့သက်ဆိုင်ရာ engine RPM လိုက် engine ရဲ့ load လိုက်လှုပ်ဆောင်ပေးတာပဲဖြစ်ပါတယ်။အရင်တော့ကတော့ EGR bar တွေကိုလေဘားတွေနဲ့ထိန်းချုပ်တာပဲဖြစ်ပါတယ်။နောက်ပိုင်းကတော့ EGR bar တွေမှာမော်တာတွေပါဝင်လာတာပဲဖြစ်ပါတယ်။ EGR စနစ်မှာမော်တာတွေနဲ့ထိန်းချုပ်လာတာပဲဖြစ်ပါတယ်။တကယ်လို့ EGR စနစ်မှာဒီလိုပုံစံမျိုးကာဗွန်ဂျိုးတွေကပိတ်နေတဲ့အခါမှာ EGR စနစ်ကလည်းကောင်းကောင်းအလုပ်မလုပ်ဘူး။အဲဒီအခါမှာ engine စလိုးမငြိမ်တဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး EGR ဘာမှာဂျိုးတွေကတ်နေတာဒါမှမဟုတ်ရင် EGR ကူလာမှာကာဗွန်ဂျိုးတွေအရန်ပိတ်နေတဲ့အခါမှာ engine စလိုးမငြိမ်တဲ့ပြစ်ချက်တွေ
အင်ဂျင် RPM တက်လိုက်ကြလိုက်ပြစ်ချက်တွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ EGR ဘားကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်လိုအပ်တယ်ဆိုရင်တော့ EGR ဘားကိုစေးကြောတန်းဆင်ပေးသင့်တာပဲဖြစ်ပါတယ်နံပါတ်9ကတော့ဆန်ဆာတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်အင်ဂျင်မှာကတော့ဆန်ဆာတွေအများကြီးပဲတက်ဆင်ထားတာပဲဖြစ်ပါတယ်အင်ဂျင်စလိုးမငြိမ်တဲ့ပြစ်ချက်မှာအများဆုံးဖြစ်နိုင်တဲ့ဆန်ဆာရဲ့ပြစ်ချက်ကတော့ MES ဆန်ဆာလို့ခေါ်တဲ့ Max Air Flow ဆန်ဆာရဲ့ပြစ်ချက်ပဲဖြစ်ပါတယ်Max Air Flow ဆန်ဆာမှာဖုံနေမှုန်နေကတ်နေတဲ့အခါမှာအင်ဂျင်ထဲကိုဝင်လာတဲ့လေပမာဏကိုအတိအကျမသိရဘူး ECU ကနေပြီးတော့အင်ဂျင်ထဲကိုဝင်လာတဲ့လေပမာဏကိုအတိအကျမသိရတဲ့အခါမှာစီလီချိုးမညီမျှတဲ့ပြဿနာကိုဖြစ်ပြီးတော့အင်ဂျင်စလိုးမငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါအပြင်တချို့ကားတွေမှာဆိုရင်တော့ MES ဆန်ဆာရဲ့ပြစ်ချက်ကြောင့်အင်ဂျင်လုံးဝနှိုးမရတဲ့ပြဿနာတွေအဆွဲယုံကြတဲ့ပြဿနာတွေအထိကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့အင်ဂျင်စလိုးမငြိမ်တဲ့အခါမှာ MES ဆန်ဆာကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ဒါအပြင်အောက်ဆီဂျင်ဆန်ဆာကအင်ဂျင်ရဲ့အိတ်ဇောပိုက်မှာတက်ဆင်ထားပြီးတော့အိတ်ဇောကတ်ထဲမှာပါဝင်နေတဲ့အောက်ဆီဂျင်ပမာဏကိုအာရုံခံပြီးတော့ EC ကိုသတင်းချက်လက်ပေးပို့နေတဲ့ဆန်ဆာဖြစ်ပါတယ်။အောက်ဆီဂျင်ဆန်ဆာပြည့်ချက်ရှိနေတဲ့အခါမှာဒါမှမဟုတ်ရင်နောက်ပိုင်း model မြင့်ကားတွေမှာအသုံးပြုလာတဲ့ air fuel ratio ဆန်ဆာမှာပြည့်ချက်ရှိနေတဲ့အခါမှာလည်းအိတ်ဇောပိုက်ထဲမှာစီးဆင်းနေတဲ့အောက်ဆီဂျင်ပမာဏကိုမသိရှိနိုင်ဘူးအဲ့ဒီအခါမှာလည်းအင်ဂျင်စလုံးမငြိမ်တဲ့ပြဿနာတွေအိတ်ဇောပိုက်ထဲကနေပြီးတော့စီနက်မွန်တဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဆန်ဆာတွေကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်နံပါတ်8ကတော့စပိုင်းဆိုင်ရာပြည့်ချက်ပဲဖြစ်ပါတယ်ဥပမာအနေနဲ့ compression ကျနေတာ compression မညီတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်း engine စလုံးမငြိမ်တဲ့ပြဿနာတွေကြုံတွေ့နေနိုင်တာပဲဖြစ်ပါတယ် compression ကလေးလုံးလုံး engine မှာဆိုရင်တော့လေးလုံးလုံးကညီနေဖို့လိုအပ်တာပဲဖြစ်ပါတယ်တကယ်လို့ compression ကစလင်ဒါတစ်လုံးမှာပြစ်ချက်ရှိနေတဲ့အခါမှာလည်းစလုံးမငြိမ်တဲ့ပြဿနာတွေကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒီပြစ်ချက်ကိုစစ်ဆေးဖို့အတွက်က compression တိုင်းတာစစ်ဆေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒီတိုင်းကတော့စမ်းသပ်စစ်ဆေးလို့မရပါဘူးcompression ကိုလေးလုံးလုံးကိုတိုင်းတာစစ်ဆေးလိုက်တဲ့သတ်မှတ်ချက်အတိုင်းတိုင်းတာစစ်ဆေးလိုက်တဲ့အခါမှာ compression အောက်နေတဲ့တစ်လုံးက compression မညီဘူးဆိုလို့ရှိရင်တော့ဘာကြောင့် compression မညီတာလဲကိုစစ်ဆေးပြရမှာပဲဖြစ်ပါတယ် compression မညီတဲ့အခါမှာလည်း engine စလုံးမငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဥပမာအနေနဲ့ဘာတွေပဲဟာနေတာလား pin ring တွေမှာပဲပြစ်ချက်ရှိနေတာလားဆိုတာကိုစစ်ဆေးပြရမှာပဲဖြစ်ပါတယ်ဒါအပြင် engine စလုံးမငြိမ်နိုင်တဲ့တခြားသောပြစ်ချက်တွေလည်းရှိပါတယ် EFI ကားတွေမှာဆိုလို့ရှိရင် fuel pump ရဲ့ပြစ်ချက်ကြောင့်လည်း engine စလုံးမငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်စီမတန်တာကြောင့် filter တွေပိတ်နေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်း engine RPM ကတက်လိုက်ကြလိုက်ဖြစ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်အရင်တော့ကဓာတ်ဆီကားတွေမှာဆိုလို့ရှိရင်ဓာတ်ဆီ engine တွေက distributor ကတ်တွေကိုအသုံးပြုကြတာပဲဖြစ်ပါတယ် spark plug ကိုမီးပေးဖို့အတွက်က distributor စနစ်ကိုအသုံးပြုတဲ့အခါမှာ distributor ရဲ့ပြစ်ချက်ကြောင့်လည်း engine စလုံးငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်ပါတယ်ဒါအပြင်စီပေးတဲ့စနစ်မှာလည်း EFI စနစ်မတိုင်ခင်က character စနစ်ကိုအသုံးပြုကြတာပဲဖြစ်ပါတယ် character စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာလည်း engine စလုံးမငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင်နောက်ပိုင်း model မြင့်ကားတွေမှာဆိုရင် BBDI စနစ်တွေ Barmatic စနစ်တွေကိုအသုံးပြုလာတဲ့အခါမှာလည်း BBDI controller ပြစ်ချက်ရှိနေတဲ့အခါမှာ engine စလုံးမငြိမ်တဲ့ပြဿနာတွေ engine ထိုးရက်တဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓအဖြစ်မျှဝေပေးခဲ့တာကတော့ engine စလုံးမငြိမ်ခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့အများဆုံးကြုံတွေ့ရတဲ့ပြဿနာတွေကိုမိတ်ဆွေတို့ကိုဘုသူဒ္ဓအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ